ဆိုကိုဝေးတဲ့ net အထဲကိုဝင်လိုက်ပါမယ်။ကိုက SR နဲ့အဆန်းဝပြမှာမလို့ SR အတက်ကိုဝင်လိုက်ပါမယ်เนาะ။အဲကိုကဒီတရာကိုအကောင့်ဖြည့်ပြောင်းနေဆိုရင်ဒီရက်က SR Pro တွေကိုတွဲပြီးဝင်ကြည့်လို့ရပါတယ်။အထဲမှာဆိုရင်ဘယ်လိုမျိုးပြတ်သားလဲလဲဆိုရင်ကိုဝဲနေအဝိုင်းရာဆိုရင်ဝိုင်းရာထရီမန့်ဆိုထရီရဲ့ စနစ်နေပြထားပါရက်ကိုဝယ်ချင်တဲ့ဟာကိုနေလိုက်ပြီဆိုရင်ဒီမျိုးပုံစံလေးပေါ်လာပါလိမ့်မယ်ဒါကကြတော့အ Google Pay Store နဲ့ Visa Card ချိန်ထားကြအောင်လို့ဒီမျိုးပုံစံပေါ်နေရပါအမချိန်ရသေးဘူးဆိုရင်အအရှင်းရဗီဒီယိုတစ်ပုဒ်မှာ Visa Card နဲ့ Pay Store ချိန်ညောပြထားပေးပါတယ်ဒီက payment method ထဲဝင်လိုက်မယ်ဆိုရင်ကိုက ဘီဇာကံနဲ့ခြိတာအကြောင်းမလို့ဒီမျိုးကိုယ့်ရဲ့ဘီဇာကံအနောက်ဆုံးနံပါတ်က၄လို့နံပါတ်လေးပေါ်နေပါလေမြေဒီမျိုးပေါ်နေရဲ့ဆိုရင်တော့ဝင်လို့ရပါပြီဒီကနေ့ထွက်မှခုကဝယ်ပြမှကြတော့ business reset ဆိုရဲဆောက်ကလေးကိုဝယ်ပြမှပါဒီကစစ်ဖို့ကိုဝယ်ပြမှပါမြေဖို့အတက်ဒီကသူ့ရဲ့ဈေးနှုန်းလေးကိုတွားလိုက်ပါမယ်အဲဒီကဈေးနှုန်းလေးကိုနှိမ့်လိုက်ပါမယ်နော် လဲလဲ့ပြီဆိုရင်ဒီမျိုးပုံစံလေးပေါ်ရဲ इ, ့ပါ။ဒါဆိုရင်ဘိုင်អូនណេពីပါ။កောင်းណេយាយဆိုតួ ਆ វេរី فائ នេណេមកតောင်းមករ៉េ។គូ ਆ ចារអោវេរី فائ នេកាយានយីជិះចាំមើលប្លាក់អភិផ្ញោណោអាបា។ဒါဆိုရင် Yes លੋណេလိုက်ပါមេ។ពីហើយអូខេអូនណេពីပါ។ពេលមែនសាស្បូអោមានដွားយីលោပြបាពី។ដែរဆိုရင်ណោគូយេវេលាអោមានដွားបាពី។ အဲဒီမှာဝင်ကြည့်လိုက်မယ်ဆိုရင်ခုနကဝယ်ထားတဲ့စစ်ပုံးလုံးက unload ဖြစ်သွားတာကိုတွေ့ရမှာပါ